ချိုးကွေတွေဟာအလွန်စမ်းကြဲဂျုံစုံငါကွဲကြမှာကိုတီးနာလေမကြွေခင်အတ္တတွေလျှော့လို့နေမယ်ငါဒီဘာမှမဟုတ်ပါကွယ်ချင်းနေဘဝနဲ့ချင်းခါကိုနားလေမပြောပေမဲ့ပြုံးရတာသဘာဝကွယ်အရာရာခွင့်လို့စိတ်ထားလို့ဖြေတယ်တခါတလေလွတ်မြောက်လိုက်ချင်း